မွန်ပြည်နယ်မှာ2018ခုနှစ်ဇန်နဝါရီလ10ရက်နေ့ကနေဩဂုတ်လ14ရက်နေ့အထိမွေးဆေးဝါးဖမ်းဆီးရမိတဲ့အမှုပေါင်း233မှုရှိကြောင်းမွန်ပြည်နယ်ရဲတပ်ဖွဲ့ရဲ့အစည်းအဝေးများအရထင်ရပါတယ်။ဖမ်းဆီးရမှုမှာစိတ်ကြွဆေးပြား199မှု ICE 5မှု16တော့မှုဘိုင်းဆိုင်ရွက်6မှုအခြားမွေးဆေးဝါးမှုများပါရှိပြီးတော့တရားခံကြားမှ339ဦးဖမ်းဆီးရမိကြောင်းမွန်ပြည်နယ်ရဲတပ်ဖွဲ့ရင်းမှုဦးမြင့်ဝင်းကပြောပါတယ်။အဲ့ဘက်တည်းပြီးတော့ဟိုဘလောက်ပဲပန်းပန်းလက်ရှိတော့ရှိမဲရှိနေတာပဲရှိမဲရှိနေဆိုတော့အထူးသဖြင့်တော့ပြည်သူလူထုတရားလုံးကသူကဆိုတော့ဟိုမွေးစီမတားရှိနေနေရငါတို့နဲ့မဆိုင်ဘူးငါတို့300ကျီက300ပဲရောင်းတာကျီကရောင်းပါပဲဆိုတဲ့အဲ့ဒီခံစားရှိနေတော့ဘာပြောမှာမဟုတ်ပါဘူးမွန်ပြည်နယ်အနေနဲ့ရင်းမြွနယ်မှာမွေးစီဝါဖန်စီရမှုအများဆုံးဖြစ်ပြီးတော့မော်လမြိုင်မြို့နဲ့တထောင်မြို့တွေမှာဒုတိယအများဆုံးနဲ့တတိယအများဆုံးဖြစ်တယ်လို့ရင်းမှုဦးမြင့်ဝင်းကဆက်ပြောပါရယ်။မွေးဆေးဝါးတာစီနိုင်နေရေးကိုအရက်ဖက်လူမှုအဖွဲ့အစည်းအစိုးရပြည်သူလူထုတွေရခိုင်ကထက်ဗိုလ်မော်တာစီနေပေမဲ့လည်းတစ်နှစ်ထက်တစ်နှစ်မွေးဆေးဝါးတုံးဆွဲမှုဗိုလ်မော်များပြားလာရတဲ့အကြောင်းရင်းအရနိုင်ငံရေးနဲ့လည်းသက်ဆိုင်နေတယ်လို့မွန်လူငယ်သူဖြစ်တဲ့မင်းစုမြင့်ကထောက်ပြပြောဆိုခဲ့ပါရယ်။အခုခေတ်မှာအစိုးရဘက်ကနေဖြစ်ဖြစ်လက်နက်ကန်ဘက်ကနေဖြစ်ဖြစ်ပြန်ကြည့်မယ်ဆိုရင်အစိုးရရဲ့အမြင်ကတော့အကယ်၍တူတူလက်နက်ကန်အဖွဲ့အစည်းတစ်ခုခုကိုဝင်ရောက်ဖမ်းဆီးမယ်ဆိုရင်ပြစ်ခတ်တိုက်ခိုက်မှုတွေဖြစ်လာနိုင်တယ်။ပြစ်ခတ်တိုက်ခိုက်မှုဖြစ်လာရင်ရထားတဲ့ငင်းချမ်းရဲ့အတီးအပူနည်းနည်းတွေပျက်စီးသွားနိုင်ပါပဲ။ဒါအပြင်လူငယ်တွေအနေနဲ့မွေးဆေးဝါးလောကကနေရုန်းထွက်နိုင်ဖို့မိမိတို့ရဲ့ကိုယ်ပိုင်အရေးသွေးတိုးတက်လာနိုင်အောင်အလောက်အကန့်ခွင့်လန်းရရှိနိုင်ဖို့အတွက်မိမိတို့ကိုယ်တိုင်ဖန်တီးရမယ်လို့မင်းစိုးမြစ်ကဆက်ပြောပါတယ်။မွန်ပြည်နယ်မှာလွန်ခဲ့တဲ့2023ခုနှစ်ကမွေးဆေးဝါးတုံးဆွဲမှုနှုန်း38ရာခိုင်နှုန်းရှိပြီးတော့2019-2018ခုနှစ်မှာဆိုရင်မွေးဆေးဝါးတုံးဆွဲမှုနှုန်း93ရာခိုင်နှုန်းအထိရောက်ရှိသွားတယ်လို့တိုးတက်သောမွန်လူငယ်အဖွဲ့မှ2018ခုနှစ်မတ်လကထုတ်ဝေတဲ့လူငယ်အနေနဲ့အမည်ရှိမွန်ပြည်နယ်မွေးဆေးဝါးအစည်းအဝေးခန်းစာမှာဖော်ပြထားတာကိုတွေ့ရှိရပါတယ်။